ဆက်ရုပ်အကူအညီဖြင့်အသက်83နှစ်အရွယ်လူနာတဦး၏ဒူအစာတို့ခွဲစိတ်ကုသမှုကိုတရုတ်နိုင်ငံချင်းတူးမျိုးရှိစီချွမ်းပြည်နယ်အမှန်လေးပြည်သူစေယုံတွင်ဒီဇင်ဘာ17ရက်ကအောင်မြင်စွာလှုပ်ဆောင်နိုင်ခဲ့ပါသည်။ရင်းဖြစ်ရမှာပြည်တွင်းပြည်ဒူအစာတို့ခွဲစိတ်သည့်ဆက်ရုပ်ဈေးကွက်ဝင်လာပြီးနောက်နိုင်ငံ၏ပထမဆုံးသောဆက်ရုပ်ဖြင့်ခွဲစိတ်ကုသမှုအောင်မြင်စွာလှုပ်ဆောင်နိုင်ခဲ့တာဖြစ်ပါသည်။ဆက်ရုပ်ကလူနာဤစီတီရလက်အရာ AI နည်းပညာကိုအသုံးပြုပြီးခွဲစိတ်မှုကိုအဆန်းလေးကျင့်နိုင်ပါတယ်။ဒါကြောင့်ခွဲစိတ်မှုရဲ့အခက်အခဲတွေကိုသိရှိနိုင်ပြီးခွဲစိတ်မှုမပြုလုပ်မီပုံမှန်ကောင်းမွန်တဲ့အစီအစဉ်ကိုရရှိနိုင်မှာဖြစ်ပါတယ်။